Mingla bano, reumi da zuwe bando ye. Igni maro, jamaga, chimau ye, ni ye, nga ye. Tomu bong biro, chinhindi, amyan zong ni li me, chepta bameno. Id karo, jamaga, chimau hengo, takare, long biro, chepame, simta do bano. Uchetome, orego, ni ye. New deep, the don tangarae, nga ye. จมောင်ရရေပေါ့เนาะတခါတည်းထည့်လိုက်မယ်ပြီးရင်ကျွန်မစီလေးနည်းနည်းထည့်မယ်ထည့်ပြီးလို့ရှိရင်အဖုံးပိတ်ပြီးတော့လုံးထားပါမယ်เนาะအင်းဟာငွေပြန်လာပြီပေါ့เนาะအဲ့ဒါဆိုလို့ရှိရင်ဒီမှာတော့ဟင်းအိုးဖွင့်ပြီးတော့ငွေပေးမယ်ပေါ့เนาะ ငါကြည်မှာသို့လို့လဲအိုလေးကိုလှုပ်လှုပ်ပေးပါမယ်ဒီရင်တော့အဖုံးလေးပြန်အုပ်ပြီးတော့ပြန်လုံထားပါမယ်ဒီအိုးကစူလာပြီဆိုရင်ဖုံးပြန်ဖွင့်ကြည့်မယ် นั่นซะอ๋อถ้าพี่รอหมวยไปมั้ยหมวยพี่ทัวร์ไปสอโดยเฉยเนาะจม้าก็ด่างาไม่พี่อยู่ท่าล่ะอ่ะเราต้องซ้นแท้ไปมั้ย ဒီနေ့အဖုံးအုပ်ပြင်တင်ထားမယ်။ဥပ္ပတ်စုလာကံစားရင်ဒီမှာတော့အဖုံးပြန်ဖွင့်မယ်။အုံစံတိုင်းပေါ့နော်။ဒေဝတိချာလေးကြည့်မယ်။ဘုမကအောင်ပေါ့နော်လောက်ပြရ။ဒီရင်ဒီမှာရေးထဲပါမယ်။ ဒီကို မားတို့ဒီမြစ်တွေမြုပ်သွားတဲ့အခြေချက်ထဲပါမယ်ဒီရင်တော့ကျမတို့စူအောင်ပြန်တည်ပါမယ်စူလာပြီဆိုရင်ပေါ့အောင်ရည်ကြည့်မယ် ဒီအရာတော်ကိုထပ်ပြီးတော့မြည်ကြည့်လိုက်တဲ့အခါမှာအနေတော်ပဲဖြစ်သွားပါပြီ။ဒါကြောင့်ဒီမှာနည်းနည်းလေးနောက်ဆုံးမှအုပ်လိုက်ပါမယ်။ဒီမှာစီမားပြင်စိမ်းကအဆင်ပြေရှိနေလို့ပါ။ဟုတ်ကဲ့ပါရှင်။ အခုဆိုရင်တော့သမင်းမိန်စီတဲ့ကျမောင်းနဲ့နှင်းနဲ့ရင်တစ်ဖက်ရပါမယ်။ဒီနှင်းလေးကိုကျမတို့ကတော့ရပီစင်းစင်းလေးဖြော်တယ်။ဒီနှင်းဒီစီစီလေးတော်တယ်ပေါ့နော်။ဟုတ်ကဲ့ပါရှင်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးပြီးနေဦးမိသားစုဝင်တဦးတယောက်ချင်းစီကိုအစီအစဉ်ကျေးဇူးတင်ရှိပါတယ်ရှင်။တမန်ရည်လည်းအထူးပြုစိုက်ကြပါနော်။နောက်ထပ်နောက်ထပ်အစီအစဉ်ကလေးတွေမှာပြန်လည်ဆုံးပေးကြမယ်န